พะตันยีบีชอบพะเลยพะชอบซะมาอุ้มพะเลยเสียรอยฉี่เม็ดมายามาบะพะบาบิโลรุเมียนำมาติกะตันยีบีตีญีอองนีลันกองลีมาเมชิบะพะอ๋อมานำมาติกะตันยีเอชันตายอองนีลันกองลีเมชิบะพะอ๋อมานำมาตัวละปิปิปิโยกะกะเบยมาลงวะเกวีลาพี่รอคิมิคอมพิวเตอร์ตัดเดดิโมเกซีနိုင်ငံတော်ကြီးကိုချီတက်ဖို့လည်းနီလန်ကောင်းလေးမရှိပါခင်ဗျာချီတက်ဖို့ကဘာခင်ဗျာတုံးတုံးခုလုံးကိုပေးဒါလေးကမဆောင်ဘူးဒီကြောင့်ဒီကျင်းတာဖြစ်ရမှာပဲလေမှန်ပါဝိပတိကိကိုခင်ဗျာမှန်ပါပဲသုခကမှန်ပါပဲပြီးတော့သုခကိဖြစ်နေတော့ရှင်ဘုရားကြီးဘဒူမငါဘာတိလာမမြေဘူးရှင်ဖရာရမှန်ပါဗျာငါဘာတိလာမမြေရင်ဘယ်လိုမှကယ်လို့မရဘူးဖရာမှန်ပါဗျာဟောပါတော့ဖရာတော့ဖာဖူးမှာပါဟိုရောနာဟိုဒီဟိုပြည်ရောနာစနေဘုကမှန်ပါအဲလေသမားကြီးယာသမားကြီးဘောဖရာယာခွက်ကနေလာတယ်မှန်ပါဘိုးရင်းလန်းဆိုတော့ပါတယ်မှန်ဟိုအလေကောင်းတဲ့ကဘွက်ကြီးဗျာမှန်ပါဘွက်ကြီးဖြစ်နေအဲ့ဒီဘွက်ကြီးတဲ့အဲနွားကလည်းနှုံးမှပြီကိုဖရာမှန်ပါဗျာအဲ့တော့အဲ့ဒီရှိဘူးတက်ကိုမတက်နိုင်တာမှန်ပါဘလောင်ဆိုင်ဆိုင်မတက်နိုင်ဘူးမတက်နိုင်တော့မှန်ပါအဲ့တော့လေဘောကနေပြီးတော့အော်ဆိုတော့တောက်ဆိုးကြီးများခင်ဗျာကျွန်တော်တို့လည်းကျွန်တော်ကေပေါင်းခင်ဗျာဒီတိုင်းဆိုရင်တော့ညာကြီးပြရတော့မှာပါခင်ဗျာဆိုမှန်ပါတောက်ဆိုးကြီးကမှကြည့်ကြတော့မနေတာဘူးတဲ့မှန်ပါဘူဟောပါသေးလားပြီဟာဟာကောင်းညာမင်းငါကြည့်တယ်အေးဘာလို့ဦးမီလီကကြီးလဲတော့ဘာမပြောရလဲမင်းငါငါကြီးတယ်ဘာလို့မင်းငါလဲလဲဘောကဆင်တွန်းအောင်ပါဘောကလားမင်းတို့မှသာငါကအရှင်လေးနဲ့တော့ကတွန်းလို့ရမှာဟုတ်ပါအေးမင်းငါမလေဘော်ကြီးဒီတန်းကြီးထိုင်နေပြီးတော့ငါအတော့ခိုင်းတော့ငါကြီးလည်းပဲလူရပါတယ်ဘောဘာလို့ဒီမှာတော့ဘယ်လိုကြီးရလဲဘုရားတို့ခေကူကသုတ်ခေဘုရားမှန်ပါသုတ်ခေဆိုတော့သုတ်တော့ရုတ်တာပေါ်ရှင်ဘုရားကြီးမှန်ပါဗျာအဲ့တော့ရှင်ဘုရားကိုရည်သေးကြငါတင်တင်တင်ငါကြောင့်သာကျန်ငါမှာဖရာကြီးမေဆိုပါရှင်ဖရာရင်ငါထွက်ခဲ့တဲ့ဟာလေမှန်ပါကျက်တဲ့ကြဆိုရှင်ဖရာတို့ငါအဝတ်တို့တဟာလေးလေမှန်ပါဒီကြတဲ့ငါတင်တာတင်တယ်ငါကိုကြောင်ဟာစားဦးမှာတဲ့ကြောင်ဟာစားဦးဟင်မှန်ပါအဲ့ဒီကြောင်ဟာစားပြီးတော့ကျန်တာလေးလောက်သာဖရာကြီးမေမှာလေရှင်ဖရာဟုတ်ပါတော့ဟေးအလောက်ပဲခဲ့ဒီအဲ့တော့ဘယ်စီပါရှင်ဖရာရဲ့မှန်ပါအကုန်လုံးငါတော်ရှင်ဘုရားကြီးသူတော်ကောင်းကြီးတွေမှာနည်းညနှစ်ချက်ထိုးက၄နာရီအတွင်းကိုမနာကြရဘူးဘုရားမှန်ပါဗျာကိုပရိသတ်နဲ့ကိုလေမှန်ပါဗျာအရှင်ဘုရားပရိသတ်ကိုဘုရားတို့တော့ဝင်ပြီးကယ်လို့မရဘူးလို့ရှင်ဘုရားပရိသတ်ကိုတခြားကယ်လို့မရဘူးလေမှန်ပါဗျာဟိုနောက်ကပါရမီဖြည့်စင်ကာလတော်မှာတည်းကရှင်ဘုရားအားပေးသူတွေကရှင်ဘုရားချွတ်မှရပါမှန်ပါဗျာအရှင်ဘုရားနောက်ကလိုက်ပြီးတော့ကိုရှင်ဘုရားကိုအကူညီပေးနေတဲ့ပုဂ္ဂိုလ်တွေကလည်းထောက်ပံ့နေတဲ့ပုဂ္ဂိုလ်တွေလည်းရှင်ဘုရားချွတ်မှရမှာ။ဟုတ်။ကျန်တဲ့လူချွတ်လို့ရဘူး။မှန်ပါဘုရားတော်ဘက်ကတည်းကလူပဲလေ။မှန်ပါဗျာ။ဟင်။သူ့ဝိညာဉ်နဲ့သူကိုရှင်ဘုရားရအောင်။မှန်ပါဗျာ။အဲ့တော့ခုဟာကရှင်ဘုရားကြီးကြံကုန်ပြီ။အကုန်လုံးကြံတာ။မှန်ပါဗျာ။ကြံအောင်ငါလည်းအကုန်ဖြစ်တာ။မှန်ပါ။ဦးလူနဲ့အဟာရကအကြံနေဘုရား။ဥရူကလည်းတွေးထူလာဘူးပဲဖေဟာအေးထိုးပြီးလာရှိလူလာဖေဟာဥရူကလည်းဥရူဘူးနဲ့တွေ့ပြီတွေ့ပါဘုရားတော်ကမဟာမြိုင်တော်ကဟိုဇာတိတရားတွေပြောလိုက်သလိုပေါ့နောက်ဆိုဥရူနှစ်ပါးချမ်းတော်မှာမှန်ပါဟင်မိုးဥရူနဲ့ဥရူပဲချမ်းတော်မှာမှန်ပါဗျာဆောင်းဥရူပြောက်တော်မှာရှင်ဖေဟာရဲ့ပြောက်တော်မှာမှန်ပါဗျာမဟာမြိုင်တော်ကဘုရားကနေခဲ့ဘူးတဲ့ချွေးတလုံးလုံးနဲ့နေခဲ့ရလို့မှန်ပါဟင်မှန်ပါဗျာဥရူကရင်ပြက်ပြီလေမှန်ပါဗျာဥရူပြက်တော့ဥရူမိတဲ့အစာကဟောရှင်ဘုရားရနော်
ဩဇာတတိရှိတော်မူလေမှန်ပါဗျာဟင်မှန်ပါဗျာဩဇာတတိမရှိတော်မူရှင်ဘုရားရမှန်ပါဗျာဘိုက်တော်တင်းရင်တင်းမယ်ပေါ့တပတ်တပတ်အာရခြင်းတော့မရှိဘူးမှန်ပါဗျာဩဇာတတိမှရှိတော်ရှိတော်မှန်ပါဟင်မှန်အဲ့တော့အဲ့ဒီအစာချမ်းနေစားတဲ့အတွက်အကျိဖူတွေကြီးလာတယ်ဗျာမှန်ပါဗျာအကျိဖူတွေကြီးထွားလာတဲ့အတွက်စိတ်တက်တီးကကျန်လာပြီရှင်ဘုရားကြီးမှန်ပါဘာကြောလာပြီမှန်ပါကျန်လာပြီမှန်ပါထင်နေဆိုရှင်ဖះမခံရင်စိတ်ပဲများကမှန်ပါဟုတ်ပါအေးအကုန်လုံးဥရာသူနဲ့မတိမ်မရိပ်ရည်တဲ့ဘယ်တော့နမမေးကြီးအဲ့လိုပြောရင်ကောဘယ်တော့ဟုတ်တာမတိမ်မရိပ်ရည်အကုန်လုံးဥရာသူနဲ့မတိမ်မရိပ်ရည်ရဖြစ်ပါဘူးအဲ့တော့ဗျောင်းတန်တက်ပြီးမရှိတာပဲကျန်တဲ့လူကတော့နောက်ွယ်နေတာဥရာသူလို့တော့ကြောင်းမရှိတာကြောင်းမရှိတာဒီမှာအေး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 အကုန်လုံးကြာကုန်ပြီရှင်ဘုရားရေမှန်ပါအဲ့တော့ဥရူကသွေးထိုးတယ်ရှင်ဘုရားရေအစာကသွေးထိုးတယ်ရှင်ဘုရားရေမှန်ပါအဲ့တော့လူကြီးရဲ့စိတ်ကြီးကကြာလာတော့ကံဒီပဲလို့နေလို့ရှင်ဘုရားကြီးမှန်ပါဒါရှင်ဘုရားတို့မရှိတဲ့သင်္ခါရတွေမျိုးမဟုတ်ဘူးလားမှန်ပါဟုတ်ပါရဲ့ဟင်မှန်ပါအဲ့ဒါသင်္ခါရတွေပဲရှင်ဘုရားကြီးသင်္ခါရတွေပါဟင်အဲ့ဒါဒီကဒီလောက်ကြီးအကြာလာတော့ရှင်ဘုရားကြီးနောက်ကအမွေနဲ့များများပါသူလောက်တော့ပြင်ပြီးစီစီမပေါ်ရှင်ဘုရားရေမှန်ပါဗျာပါရမီဒီစီပြောတာနော်တမတော်ပါပါအဲ့ဒါတော့ရှိမှာကျန်တာတော့ရှင်ဘုရားရေရတော့ဘူးမရတော့ဘူးအစ်စ်တော့ရတော့ဘူးမရတော့ဘူးဟုတ်ပါဟွာလာဘောလုံးဘွယ်နဲ့ပြောရင်တော့လူမချတော့ဘူးတော့ပြရတော့လူမချရတော့လူမချတော့ဘူးเออเราจะรู้ป่ะเปล่ามามาเอ๊ะเอ๊ะ